1996年2月16日，闽南语言第一试验通三面难难办，同时列第五通声，2，同名2，同进水，3，来考一志愿文故事，5爸爸，3，来考一志愿文故事名，7，五婆弟，4，五婆尼。 一线通奥利奥布谷，一特单线内，乌昂开乌，一特单线内，到皮皮票内，第一六道线内，乌腾林乌路，米达苏卡，西森桑月皮，到尤巴桑美马，帕扎金皮巴迪。一夜马变身母，乌格塔一片，乌丹神，阿婆文名一片，乌索兰内，乌瑞毛路巴文道。 保护的也是因伊配水团，1，5通声，2，同名2，同进水，3，来看伊这一文故事，5爸爸，3，来看伊这一文故事名，7，5婆弟，4，5婆尼。这些商家被人见识到汉阳家国丹麦亚团。 因拉个鼻炎，别个的喇嘛，啥里木衰手皮，阿我人讨厌，没吃麦的那一天，八文钱是没是，俺眼看见外面个，一家被断款，票单没票单，送票车，当地也用意送票车来，第一首名个，鼻炎见识到俺眼看面个，阿爸一代。 多吃丹麦茶酱对血压低，得拉来人，我在江南片，唐古雅超市阿古内，奥古拉东岩内马，唐古雅超市食库内，奥古拉东岩内一天，东内一段，唐血压节，唐古雅超市食库内，奥古拉东岩内马，木拉用卡，阿我人讨厌，没吃麦多。 唐古雅困难在雷古内，满了十多年的一天，俺奶奶困难了一段，东南东亚俺在家，叔叔旁，俺让的呀俺在家撇地，得了来人俺在家的，一些内俺都，那屋的宝都开到南撇地，土南片，唐古雅超市俺姑内，我姑拉东亚的妈，木拉有奶。 阿木三点岁数多，唐古雅超市食库内，阿古拉东岩的一天，东岩一段，唐氏也在北西沿，恰满前地，旮旯时间的五百多亿，老三段不他妈是呀，阿伯，第二的三八，第三天内，二月的片，五百多亿，蛮干的，多呀段，唐古雅超市食库内，阿古拉东岩的妈。 木拉用卡，阿我人讨厌，没吃麦多。唐古雅困难在雷古内，没拉十多年的天，俺奶奶困难了一段，东南东亚俺在家北西沿，恰麦前地五百多年，没人有得片，马云北地，托木内三连瑞，三点岁数多，唐古雅超市食库内，阿古拉。 东岩的马木拉用卡，这个里恰麦多，唐古雅超市哥哥内，奥多巴拉东岩的一段，等你那拉一段，看你也在打啥款事的。土长，这些商家比赛也米，俺也干嘛，这也没说米，东岩一段，这趟是也在内，这也说的内马。 这个里恰麦的那一天，等你那拉一段，看你也在，叔叔旁，那趟俺也在打了你，这样五百的那一年，被俺也是的。开门送票车，这些小名的，秘密处，俺也内场街道五百三一段，俺也看面过，门跟说，被端进没票开的片，这也难转。 你拿开呀，利弊！俺眼看江伟面哥一家片被端款票板了人，
တရေရှုံများအားအခွင့်အရေးလိုသည့်ထက်ပို၍ခံစား권ပြုရာရောက်မည်ဖြစ်သောကြောင့်နှစ်ဦးနှစ်ဖက်တရားမျှတစေရန်တရေရှုံများအားထိုအခွင့်အရေးကိုခံစား권မပြုသင်ဟုယူဆသည်လျှောက်ထားသူအတွက်ဥပါငွေဗဟုတရားယုံရှိနေကြီးလျှောက်ထားခံရသူအတွက်ဥညွန်းမြိုင်ဗဟုတရားယုံရှိနေကြီးအင်းရှင်ဒေါ်ကျင်ရွှေကမိမိဤအိမ်ငှားများဖြစ်သောဥထွန်းစိန်နှင့်ဒေါ်များတို့ထံမှငှားရန်ခါများကိုအကြင်ကြင်တောင်းခံတော်လဲမရရှိသောကြောင့်၎င်းတို့အားငှားရန်ထားသောမြေနှင့်အဆောက်အအုံမှထွက်ခွာသွားစေလိုမှုဆွဲဆိုခဲ့သည်မန္တလေးမြို့နယ်တရားရုံးက1968ခုနှစ်တရမကြီးမှုအမှတ်66တတ်မှတ်၍စစ်ဆေးကြားနာပြီးငှားရမ်းခများပေးရန်ပြက်ကွက်ခဲ့ကြောင်းတွေ့ရှိရသောတရပြိုင်များအား1960ခုနှစ်မြို့ပြဆိုင်ရာငှားရမ်းခကြီးကျက်ရေးဥပဒေပုံမှ21ကာကြီးအရာအချင်းဖြစ်မြေနှင့်အဆောက်အအုံမှထွက်ခွာသွားစေရန်ဇယိနှင့်တကွဒီဂရီချမှတ်ခဲ့သည်တရပြိုင်များကမကြေနပ်သက်ဖြင့်မန္တလေးမြို့ရာဘတ်ခရိုင်တရမာယုံ1969ခုနှစ်တရမာအယူခံမှုအမှတ်3နှင့်နိုင်ငံတော်တရားရုံးချုပ်မန္တလေးယုံထိုင်1980ခုနှစ်တရမာဒုတိယအယူခံမှုအမှတ်နှစ်တို့အရာတဆင့်ပြီးတဆင့်အယူခံခဲ့တော်လဲအောင်မြင်ခြင်းမရှိခဲ့ပေ။ထို့နောက်မန္တလေးအရှေ့မြောင်မြို့နယ်တရားရုံးက1983ခုနှစ်ဇာတိမှုအမှတ်21တွင်တရနိုင်ဤရှောက်ထားချက်အရာပစ္စည်းအဝရန်ထုတ်ပေးခဲ့သည်။တို့ရတွင်ထိုအဝရန်ကိုအတီမပြူရသေးမီတရရှုံများကမူလမှုအရာပေးရန်ကြံရှိသောငှားရန်ခများကိုတလားလျှင်50ကျက်နှင့်ငှားရန်ခအစ်စ်များကိုတလားလျှင်50ကျက်နှစ်ရက်ပေါင်းတလားလျှင်100ကျက်လစဉ်မှန်ကန်စွာပေးပါမည်တစ်ချိန်ပြက်ကွက်ပါကပစ္စည်းအဝရန်ထုတ်ပေးပါဟုလျှောက်ထားခဲ့သည်မြို့နယ်တရားရုံးကတရရှုံများအား9950ကျက်ပေးဆက်ရန်ဒုမဟုတ်ငှားရန်ထားသောဥပစာမှထွက်ခွာသွားရန်1984ခုနှစ်ဧပြီလ20ရက်နေ့အထိအချိန်ပေးခဲ့သည်ထိုအမိတ်ကိုတရရှုံများကမကြေနပ်သက်ဖြင့်အယူခံသောအခါမန္တလေးအရှေ့မြောင်မြို့နယ်ယုံထိုင်မန္တလေးတိုင်းတရားရုံးက1984ခုနှစ်တရမအယူခံမှုအမှတ်4တွင်ကြားနာ၍တရရှုံးများကပေးရန်ကြံသောငှားရန်ခစုစုပေါင်း9150ကျက်ဖြစ်သည်ဟုဆုံးဖြတ်ပြီးတရရှုံးများသည်ထိုငှားရန်ခကြံငွေ9150ကျက်ကိုပေးသွင်းလျှင်မြို့ပြဆိုင်ရာငှားရမ်းခကြီးကျက်ရေးဥပဒေပုံမှ15အရာဒီဂရီအတည်ပြုခြင်းကိုရက်ဆိုင်ထားရမည်ဖြစ်ကြောင်းထို့သို့ပေးသွားခြင်းမပြုလျှင်အဝရန်ထုတ်စေရမည်ဖြစ်ကြောင်းအဆိုပါငှားရမ်းခကြံငွေကိုအရေးကျပေးသွားရန်ကိစ္စမှာမူလယုံဤအမိတ်အတိုင်းဖြစ်စေရမည်ဖြစ်ကြောင်းအမိတ်ချမှတ်ခဲ့သည်တရရှုံများကရင်းအမိတ်ကိုလည်းမကြေနပ်သက်ဖြင့်ဗဟုတရားယုံသို့ဤပြင်ဆင်မှုလျှောက်ထားခြင်းဖြစ်သည်တိုင်းတရားယုံဤဆုံးဖြတ်ချက်၌တရရှုံများကပေးရန်ကြံရှိသောငှားရမ်းခများကိုအောက်ပါအတိုင်းတွက်ချက်သတ်မှတ်ထားကြောင်းတွေ့ရှိရသည်တလားလျှင်50ကျက်နှုန်းဖြင့်1965ခုနှစ်ဩဂုတ်လ3ရက်နေ့မှ1968ခုနှစ်ဩဂုတ်လ3ရက်နေ့အထိ3နှစ်အတွက်1800ကျက်
ထောင်ကိုရာ၆၈ခုနှစ်အောက်ခုလ၃ရက်နေ့မှမူလယုံကအဝရန်ထုတ်ရန်အမိတ်ချမှတ်သောထောင်ကိုရာ၈၄ခုနှစ်မလ၁၃ရက်နေ့အထိငါးနှစ်နှင့်ခုနှစ်လအတွက်၃၃၅၀ကျပ်စုစုပေါင်း၅၁၅၀ကျပ်ဖြစ်သည်။တလားလျင်၅၀ကျပ်သည် အင်ရှင်နှင့်အင်ငါတို့နှစ်ဦးသဘောတူခဲ့သောနှောင်းဖြစ်သည်ထို့နှောင်းဖြင့်ထောင်ကိုရာ၆၅ခုနှစ်အောက်ခုလ၃ရက်နေ့မှမူလယုံ၌အမှုစတင်ဆွဲဆိုသောထောင်ကိုရာ၆၈ခုနှစ်အောက်ခုလ၃ရက်နေ့အထိ၃နှစ်အတွက်ထောင်းရှိရာကျပ်ပေးစေရန်ချမှတ်ခြင်းသည်ကာလစည်းကမ်းသက်ဥပဒေ၏နောက်ဆက်တွဲပထမဆရာအပိုက် 138ပါးပြဌာန်းချက်နှင့်ညီညွတ်သဖြင့်ဥပဒေအရမှန်ကန်သည်တို့ရတွင်ထောင်ကိုရာ၆၈ခုနှစ်အောက်ခုလ၃ရက်နေ့မှမူလယုံကအဝရန်ထုတ်ရန်အမိတ်ချမှတ်သောထောင်ကိုရာ၈၄ခုနှစ်မလ၁၃ရက်နေ့အထိ၅နှစ်နှင့်ခုနှစ်လအတွက်၃၃၅၀ကျပ်ပေးစေရန် ချမှတ်ခြင်းသည်ဥပဒေနှင့်မညီညွတ်သဖြင့်မာယွင်းပေသည်ထို့အမှုနှင့်ဆက်လျင်း၍စတင်ဆွဲဆိုသောထောင်ကိုရာ၆၈ခုနှစ်အောက်ခုလ၃ရက်နေ့မှမူလယုံကဒီဂရီချမှတ်သောထောင်ကိုရာ၆၉ခုနှစ်အောက်တိုဘာလ၃ရက်နေ့အတွက်တစ်နှစ်နှင့်နှစ်လအတွက်900ကျပ်သာရရှိခွင့်ရှိသည် ထို့ကြောင့်တိုင်းတရားယုံကတတ်မှတ်ခဲ့သောတရရှုံးများကပေးဆက်ရမည်ငါယံခဆုစုပေါင်း900တရာ90ကျပ်ကိုပယ်ဖြတ်ပြီး၎င်းအစားတရားမစွဲမီ၃နှစ်အတွက်ထောင်းရှိရာကျပ်နှင့်တရားစွဲဆိုသည့်နေ့မှဒီဂရီချမှတ်သည့်နေ့အထိတစ်နှစ်နှင့်နှစ်လအတွက်900ကျပ်စုစုပေါင်း2500ကျပ်သာလျှင် တရားဥပဒေနှင့်အညီပေးအပ်ရန်ရှိသည်ဟုကျွန်ုပ်တို့ပြင်ဆင်သတ်မှတ်လိုက်သည်။တရရှုံးများသည်မိမိတို့ငှားယန်းနေထိုင်ခဲ့သောဥပစာအတွက်ငှားယန်းခများကိုမှန်ကန်စွာပေးသွင်းခြင်းမပြုခဲ့သဖြင့်တရနိုင်တွင်နစ်နာခဲ့ရလေပြီးငှားယန်းခကြံငွေများကိုအရေးကြဖြင့်ပေးသွင်းခွင့်ပြုပါလျှင် တရရှုံးများအားအခွင့်အရေးများလိုသည့်ထက်ပိုရွေခံစားခွင့်ပြုရာရောက်မည်ဖြစ်သောကြောင့်နှစ်ဦးနှစ်ဖက်တရားမျှတစေရန်တရရှုံးများအားထိုအခွင့်အရေးကိုခံစားခွင့်မပြုသင့်ဟုယူဆသည်ထို့ကြောင့်ငှားယန်းခကြံငွေများကိုအရေးကြပေးသွင်းခွင့်ပြုရန်တရရှုံးများ၏ရှောက်ထားခြင်းကိုကျွန်ုပ်တို့ ပေးချလိုက်သည်။ရှောက်ထားသူတရရှုံးများသည်ငှားယံကကြံငွေ2500ကျပ်ကိုတစ်ချိန်တည်းပေးသွင်းရန်ဖြစ်သည်။ရှင်းသို့ပေးသွင်းပါလျှင်ဒီဂရီအတည်ပြုခြင်းကိုရပ်ဆိုင်းထားစေရမည်။မပေးသွင်းပါကဒီဂရီကိုအတည်ပြုရန်ဥပဒေနှင့်အညီဆက်လက်ဆောင်ရွက်စေရမည်။ဤပြင်ဆင်မှုကိုစရိတ်မရှိ ပါလလိုက်သည်။